ွေးဖန်ရဲ့တရားချစ်ခင်သူတော်စင်ပေါင်းတို့ခင်ဗျာခုချိန်အားစပြီးဓမ္မဒုဒဒေါက်တာအရှင်စီကင်နာဟောကြားတော်မူသောဘဝဖြောင်ရောင်တစ်စီတစ်ဆောင်တရားတော်အပိုင်း125တရားတော်ကိုနာကြားတော်မှာဖြစ်ပါတယ်ခင်ဗျာဘဝဖြောင်ရောင်တစ်စီတစ်ဆောင်လို့ပြောခဲ့တာတစ်စီတစ်ဆောင်ဆိုတဲ့အတိုင်းပဲတစ်ချက်ကလေးကြည့်တစ်ချက်ကလေးမြင်ဒီဖြစ်လာတဲ့ကြုံလာတဲ့အကြောင်းလေးတွေကိုတစ်ချက်ကလေးတော့ကိုယ်အမြင်လေးမြင်ပြီးတော့ပြောင်းသွားတာလေးဘဝကောင်းတဲ့ဘက်ပြောင်းသွားတာလေးဘဝတူးတက်တဲ့ဘက်ပြောင်းသွားတာလေးကိုဒါဘဝဖြောင်ချောင်းတစ်စိတ်တစ်စောင်းလို့ပြောတာပါပဲငယ်တုန်းကကလေးဘဝတွေပဲပြောနေသေးတာများပါတယ်အဲပြောချင်တာကတော့ဆယ်တန်းအောင်16 19 18 19 20အဲ့ဒီအရွယ်တွေလည်းပြောရမှာပဲသူအရွယ်နဲ့သူအချင်းနဲ့နားထောင်တဲ့သူတွေကကိုယ်နဲ့တင်ရတင်ရဘူးကြားရတော့စိတ်ပါပြီးတော့အခုငယ်ရအကြောင်းတွေကိုပြန်အမှတ်ရပြီးတော့ဟဲ့တို့လဲတို့ကြုံမှုတာပဲဒီလိုလေးတို့စိတ်ထားခဲ့ရင်ကောင်းမှာဘတို့အဲ့ဒီတော့ကစိတ်မထားခဲ့ပြီးပဲအခုလိုစိတ်ထားခဲ့ရင်ရတာပဲလို့ဒီအတိလေးတွေတိုးအောင်ပြောပြတာပါပဲပြောချင်တာအခုစိတ်ထဲဘာပေါ်လာတော့ဆိုတော့ရွှေမန်းတင်မောင်ပဲရွှေမတင်မောင်အကြောင်းပဲပြောချင်းရွှေမတင်မောင်ဆိုရင်ဇတ်တပင်ဘက်ကဇတ်တပင်အနုပညာရှင်တွေအားလုံးသိတယ်ုံနဲ့မကဘူးဒီရုပ်ရှင်ဂီတအကုန်သိပါလေရွှေမတင်မောင်ဆိုရုပ်ရှင်နဲ့ရိုက်တယ်နောက်ဆုံးဥညွန်ဝင်းတို့အဖေပဲလीသိပါတယ်သူ့မျိုးရိုးနောက်သူ့မိရိမြစ်တွေတော့လေဘုံမုန်းတို့သိချာမသိတော့ဘူးပေါ့လေဘုံမုန်းရွှေမတင်မောင်အကြောင်းပြောရင်คุณนี่ดอดติชามาแม่มีบุกวยพ่อมัวเบยอยวยเลยสรยที่อภีก็ปะคงหมอโทนพี่รออภีปะคงหมอตรงมาถ่ายลงยะได้อยวยเว้ยสิเตะเออไอ้หลุเปียวอ่ะมึงเออไอ้ท่านแท้นอกสงกว่าเปียวเลยชินเนาะพ่อมัวถิ่มมาดิคนเนี่ย8เนี่ยหลอกสิบีเนี่ยดูดิคนนั้นเนี่ย10เนี่ยไม่กล้าหรอก9เนี่ย10เนี่ยไอ้เอาละชื่อบีบ่เลยด่าเราโหคุเนี่ยเนี่ยเปลี่ยนပြောเห็นเนาะตีตาชวยมันเต็มหมองฌาปนะฌาปนะรู้ขอเลยโหชวยมันเต็มหมองอารมณ์อ่ะฉิดจ่าเราเลซาจ่าเราชวยมันเต็มหมองฌาปนะตั้วมั้ยเฮ้ชวยมันเต็มหมองฌาปนะตั้วมั้ยเฮ้รู้ပြောจ่าโหหลูรู้ပြောเห็นเนาะอตุบะบ่เลยเสี่ยรออี้ดิဆိုရင်เปลี่ยนเนาะมวยด่าฌาปนะรู้ပြောจ่าชวยมันเต็มหมองฌาปนะตั้วมั้ยเฮ้รู้ပြောတော့ဖုံးမလို့အရက်ကစကိုင်းကတွားကြတယ်အေးမင်းနောင်မင်း6កောင်လား9កောင်လားမသိဘူးမင်းရုပ်ကြီးတွေ ਨੇ အဲ့လိုကြီးတွေပန်ရထားကြီးတွေလို့ဆွဲပြီးတော့လေမှတ်မိသေးတယ်မှတ်မိသေးတယ်ဖုံးမလို့ဘယ်နာကစောင့်ကြည့်တာတုန်းဆိုတော့မန်းလေးဈေးတို့နိုင်စဉ်ရှိတယ်နိုင်စဉ်ဘေးမှာတိုက်တန်းကြီးတွေရှိတယ်အာတိုက်တန်းကြီးတွေအိမ်နေပေါ်မှာတောင်းပြီးတော့တက်ပြီးတော့ကြည့်ကြလူဘလောက်စီတော့ဆိုပြောမနေနဲ့ဒါစီတာဒါပိတ်သိကျိတ်နေအောင်စီတာအိုးဆရာတော်တွေကလည်းချစ်တိုင်းသူပြည်သားတွေဟိုမြို့သူမြို့သားတွေအကုန်ချစ်ကြဘုံဘုံတော့ငယ်ကလေးကကြားကြားတာပေါ့လေကြားတာလည်းပါတာပေါ့ကြားတာပါပဲဒီအရွယ်လေးနဲ့တော့ရှင်မန်းတင်မောင်ကြားကြားတာပဲများတာဒီရှင်မန်းတင်မောင်ရဲ့ဇာပနာကြီးကမြင်းမြန်ကြီးနေတယ်တကယ်အယုတ်ကြီးတွေနဲ့ကားပေါ်မှာကားပေါ်မှာမြင်းမြန်ကြီးတွေရှေ့ရနေပြီးတော့မြင်းထာကြီးနဲ့ကောင်းကင်ပြန်တက်ဆွဲနောက်ကပန်းယထာကြီးနဲ့တွန့်လေအဲ့ဒါကိုခုထိမျက်စိနဲ့ပြန်မြင်သေးတယ်ရွှေမန်းတင်မောင်အကောင်ကဟုတ်တယ်မှန်ယုတ်ကလတ်ယုတ်ကလတ်ဒီမှန်ကောင်းနဲ့မျက်နှာကမိတ်ကတ်တွေလိမ့်တာပွဲကရင်နဲ့ဆုံးရှာတာပွဲကရင်နဲ့တည်တာမိတ်ကတ်လိမ့်တာသဘာဝတရားရွှေမန်းတင်မောင်အကြောင်းဒါကဒီဇာပနာထက်ဒီမန္တလေးမြင်ကွင်းထက်မန္တလေးမြင်ကွင်းရဲ့လူတွေစီတာအလုံးချစ်ကြတာကိုပြောတာပါရွှေမန်းတင်မောင်နဲ့ပတ်သက်ပြီးတော့ဖုံဖုံဘဝမှာစွဲသွားတာနှစ်ခုရှိကောင်းတာမကောင်းတာတော့မပြောတတ်ဘူးပေါ့လေကောင်းတာပဲဖြစ်မှာပုံတောင်စီချမ်းအုံနန်းနန်းလေးပါဒူရှင်ငါအောင်ကောင်းဘုံမလို့သခိုင်းတောင်ရိုးသခိုင်းမြို့မှာဝါတွင်း73ဥပုပ်ရှိတယ်
ဆောင်းမှုပုံညာရှင်စီဒီကစပြီးတော့ဝါဆိုလာပြီးနေဘုရားဘွဲ့ရှိတယ်။နောက်လေကြုံလို့ရှိရင်ဒီကလေးတဘာဝဝါဆိုလာပြီးနေမှာဆောင်းမှုဝန်ရှင်ဘုရားဘွဲ့အကြောင်းပြောပြီးနောက်တောင်ဖီလာနောက်ဇေတုံဝန်ဘုရားစသည်အဖြစ်အဲ့လိုလေးဘဝဖြောင်းချောင်းလေးပြောပြပါဦး။ကိုကြုံခဲ့ရတယ်လေးပေါ့။အခုပြောချင်တာကအဲ့လိုပုံတောင်စီချမ်းအုံနန္နအစဉ်သွားလိုက်တာ။လေးပါထူရှင်ငါအောင်ကောင်းဆိုတော့နော်တရင်ကျွလာပြီမှာကောင်းမှုတော့ဘုရားဘွဲ့ရှိတယ်တရင်ကျွလာစမ်းနေမှာ3ရက်4ရက်5ရက်နဲ့တူပါတယ်ကြားရက်မှာငါတက်ကြီးဘုရားဘွဲ့ရှိတယ်သခိုင်းမျိုးတွေကငါတက်ကြီးဘုရားဘွဲ့အဲ့ဒီမှာဇက်တိကကြတာရှင်မန်းတင်မောင်းတို့မြို့တော်သိမ့်အောင်တို့စိတ်အောင်မင်းတို့ဘုံဘုံတို့ငယ်တုန်းကခက်ပေါ့စိတ်မာတင်တို့အဲစိတ်မာတင်ကနောက်ပိုင်းကြမှာဟုတ်တယ်စိမ်းမာတင်ပြီးတော့မှနောက်မိုးဝင်မိုးမင်းသူသားတွေပေါ့ဟိုကဘာချမ်းသာတို့ဘာတို့အဲ့လိုဆန်းဝင်းတို့ဘာတို့အတားတွေရွှေမန်းတင်မောင်နာမည်ကြီးတာကအတန်ကောင်းတယ်အပျော်ကောင်းတယ်ရုပ်ကတော့ဒီလောက်ကြီးမချောဘူးနဲ့တူပါတယ်ဘုံဘုံကတော့ရုပ်ချောတယ်မချောဘူးဆိုတော့ကိုလည်းတိတတ်တဲ့အလွယ်အရွယ်မဟုတ်ဘူးလေအိုးတကယ်ကိုပဲဗုဒ္ဓဝင်တို့ဘာတို့ကတာမျိုးအရွယ်ကုံတွေတို့ဘာတို့ကတာမျိုးဒါတွေဆိုရင်တကယ်အမှုပညာနဲ့ယတလည်းမြောက်တယ်ကြည်ရတာတွေးရတာယတမြောက်ရင်တော့ကိုကြားတာတွေဆိုဟန်နေငိုခန်နေတဲ့တအားကောင်းတာဖုံဖုံတို့မိုးလင်းထီကြည့်တယ်ဒါပေမဲ့ရွှေမန်းတင်မောင်ကိုအပြင်းမှာဘယ်သူမှမမြင်ဘူးအဲ့ဒါလိုဖုံဖုံတို့ကမှတ်ခဲ့မိတာပေါ့အဲဖုံဖုံတို့မေတော်ကြီးကမွန်ပြည်နယ်ကကြိုက်ထူဘီလင်တောင်စွန်ကုတ်ကမဲမှာနေတဲ့ကုတ်ကမဲသူအဲရှမန်တင်မောင်တို့ရှမန်တင်မောင်ကတော်ကြတော့ဇုတ်တုံနေသူဟုတ်တယ်ဇုတ်တုံဘက်ကကုတ်ကမဲရောကုတ်ကတို့တို့ဇုတ်တုံတို့ဘာပြောပြောစကိုင်းမှာကြတော့အဲ့လိုသူမေတော်ကြီးတို့မှတီးမှာပါသူတို့နဲ့တီးတဲ့လူတွေရှိတယ်သူတို့ကလည်းရှမန်တင်မောင်တို့နဲ့အမျိုးဆက်တယ်အဲ့တော့ရှင်မန်းတင်မောင်ကပွဲကတော့မေးဆိုရင်ရှင်မန်းတင်မောင်ကအပြင်းမဘူးမှမမြင်ဘူးအဲ့ဒီအိမ်မှာအဲ့ဒီတိုက်မှာပေါ့လေအဲ့ဒီတိုက်မှာပဲသူကတဲတယ်မန်းလေးမှာနေတယ်ပွဲကကနေပြီးတော့စကိုင်းအဲ့ဒီအိမ်လာဒါတော့ဘုံဘုံတော့တဆင်ကြားပေါ့အဲ့ဒီအိမ်မှာပဲဖီလိန်တာဒါမှမဟုတ်ရင်တခါတလေမန်းလေးကဖီလိန်ပြီလားပွဲထွက်တော့မေးဆိုမှအဲ့ဒီပွဲကားတဲ့ယုံကိုရောက်တာလေဒါဒီခေတ်ကြတော့ပွဲကားတာလေးပါလေကြတော့မတွေ့ဘူးမကြုံဘူးရင်တော့နားလဲမှာမဟုတ်ရှေးကဖုံဖုံတို့လိုအသက်50 60 80တန်းနေဆိုဒါတွေကတိတယ်ဘာဖြစ်လို့ဆိုပွဲကားပြီဒီလိုယုံပွဲတို့အရက်ပွဲတို့ဗလာပွဲတို့ဆိုရင်ဘာရဲမဟုတ်ဘူးနောက်ဖေးမင်းသားမင်းသမီးဒီတနခါလိမ့်တာပဲသွားကြည့်နေကြတာအတင်းတွန်ထိုးပြီးတော့လေဖုံဖုံတို့လည်းပါတာပဲကလေးဆိုတော့ဒီလိုပဲသွားကြည့်ကြတာရှင်မတဲ့မောင်အဲ့လိုမျိုးအကြည့်မခံအကြည့်မခံအပြင်းမှဘယ်သူမှမမြင်ဘူးလေအဲ့ဒါနောက်ဆုံးသူကားလေးနဲ့လာတယ်လာပြီးတော့ကားလေးဖင်ထိုးပြီးတော့ကားလေးရက်ပြီးတော့အဲ့ဒီနောက်ဖေးအဲ့ဒီကနေပြီးတော့ဘယ်သူမှမမြင်ပဲဝင်လိုက်တာပွတ်ထွက်ခံနေမှဒီဥပစာတစ်တာကြီးကတော့ဇက်ခုံမောင်ရောက်ပြီးသားပေါ့သူ့မင်းသားနေရာရောက်ပြီးသားပေါ့အဲ့ဒီမှာကြမှာအိုမင်းနာဝစားပါ냐သူဇက်ရုပ်လဲပြီးတော့မှပွဲထွက်တာဘုံဘုံတို့စိတ်แท้ဘာဖြစ်တုံဆိုတော့ငေကလေးဆွဲခဲ့တာအဲ့ဒါဒီအတိမားလာမှန်လာတော့မသိဘူးလေတစင်စကားလူကြီးတွေပြောတာကြားရတာလူဆိုတာကမမြင်ရလေလေကြည့်ချင်းလေလေမမြင်ရလေလေကြည့်ချင်းလေလေကိုကိုပွဲကားတဲ့မင်းသားဖြစ်မယ်လို့လည်းကိုမစင်သာကိုကိုရုပ်ရှင်မင်းသားဖြစ်မယ်လို့လည်းမစင်သာကိုကိုကိုဘာဖြစ်မယ်လို့လည်းမစင်သာဒါပေမဲ့လို့ရှင်မန်းတင်မောင်တလုံးနာမည်ကြီးဟာရှင်မန်းတင်မောင်အပြောကောင်းတဲ့အဆိုးကောင်းတဲ့ငိုကောင်းတဲ့ဟုတ်တယ်ဒါပေမဲ့အဲ့ဒီမမြင်ရတာကိုကသူ့ကိုစိတ်ဝင်စားစရာကြီးဖြစ်နေခါတိုင်းလည်းပြောမှုပါတယ်ဖုံဖုံကဆင်းရဲမှတအားကြောက်ဘာဖြစ်ဖြစ်တက်အောင်သိဘာဖြစ်ဖြစ်တွေ့တာမြင်တာနဲ့တက်ဒီအလုတ်လုတ်တမအာဇီဝအလုတ်ဆိုအကုန်လုတ်တက်ချင်တာဘာတော့ဆင်းရဲမှကြောက်တာချမ်းသာရာကနေဆင်းရဲသွားတော့ဆင်းရဲမှထပ်ကြောက်နေတာ
ချမ်းသာခြင်းသာပဲရှိတယ်ချမ်းသာခြင်းများတော့လေမဟုတ်တရားနဲ့ချမ်းသာအောင်မလုပ်ချင်အဲ့တော့ဒါတွေတွေးနေတော့သင်တာငါသာဇာမင်းသားဖြစ်ခဲ့ရင်ငါကိုလည်းဘယ်သူမှမမြင်စေရဘူးတကုတ်စိတ်တကူဖြစ်တာလေအဲ့လိုဖြစ်ခဲ့တာအဲ့လိုဖြစ်ခဲ့တာဟိုကိုရှိကသူတူတယောက်ကဒီလိုနေပြလို့ဒီလိုကောင်းတဲ့ဘက်လမ်းကြောင်းရောက်တယ်ဆိုရင်လူငယ်ဆိုတာလူကြီးကြည်နေတာနောက်လိုက်ဆိုတာရှေ့သွားကိုကြည်နေတာသားသမီးဆိုတာမိဘကိုကြည်နေတာအာရှုမဲတေမောင်နီရတော်ဟိငါဒီလိုလောက်တာဟာနောက်ကြရင်ဥစိကိဏဆိုတာဖြစ်လာမဲ့ကောင်းလေးကငါကြည်ပြီးတော့အဲသူဒီလိုအတွေးတွေဒီလိုစိတ်ကူးတွေပေါ်ပါစေလို့သူမှတော့ပဲရှိမှာပဲရှိမှာဒါပေမဲ့ကိုကနောက်လိုက်နောက်လိုက်ဆိုရင်ရှေ့ဆောင်ကိုကြည်ရတယ်ကိုကလူငယ်ဆိုရင်လူကြီးကိုကြည်ရတယ်ကိုကတပည့်ဆိုရင်ဆရာကိုကြည်ရတယ်ကိုယ်ကသားသမီးဆိုရင်မိဘကိုကြည်ရတယ်ဒါထုံးစံမယ်ဒါတဘာဝမာရမနာခဏထားဖုံးဖုံးစိတ်ထဲဖြစ်မိတာအဲ့ဒါကိုသဘောကျတယ်ပထမတော့ကြည်ငါသာဇမင်းသားဖြစ်ခဲ့ရင်သူ့လိုပဲပွဲကကန်နီးကြမှာလိမ့်ဖီးပြီးတော့ပွဲကကန်နီးကြမှာဇက်စင်မော်တက်မယ်ဒါဒီပင်လင်ပရိသတ်စိတ်ဝင်စားစီမင်းသားဆိုတော့ပရိသတ်စိတ်ဝင်စားအောင်လုပ်ရတာလေမင်းသမီးဆိုတာပရိသတ်စိတ်ဝင်စားအောင်လုပ်ရတာဒါဇာမင်းသားဇာမင်းသမီးရုပ်ရှင်မင်းသားရုပ်ရှင်မင်းသမီးဘာပဲဖြစ်ဖြစ်စိတ်ဝင်စားအောင်လုပ်ရတော့ဒါသာသူ့လည်းနည်းပညာတစ်ခုပဲဒီဘေးမှာမမြင်ရတာကသူ့ကိုစိတ်ဝင်စားစရာကြီးစိတ်ထဲမှာဖြစ်မိတယ်ငါသာဇာမင်းသားဖြစ်ငါသူ့လိုပဲအော်အဲ့ဒီကြတော့စဉ်းစားကြည့်တယ်ငယ်ကလေးကအဲ့ဒီစိတ်ကလေးမွေးခဲ့တော့ဟုတ်ပြီကိုကြီးနိုင်လေပဲကိုကိုနောက်ကလူတွေကကြီးကြမှာပဲကိုကရှည်သွားဖြစ်တဲ့ခါမှာလေပဲကိုနောက်ကလူတွေကနောက်လိုက်တွေကကြီးကြမှာပဲလို့အဲ့ဒီအသည့်လေးတော့ဝင်ပြီအဲ့ဒါပါပဲအဲ့ဒါပါပဲဘဝဖြောင်းညောင်းဆိုတာအဲ့ဒါကိုငယ်တဲ့သူကလည်းအတုယူစရာအကြီးတွေကိုကြီးကိုကြီးရကိုတကယ်လို့အကြီးဖြစ်လာရင်လေပဲအငယ်တွေကကိုကိုကြီးနေပါပေါ့လားဆိုတဲ့ဒီအသည့်လေးပေါ့အဲ့တော့ဖုံမုံတို့ဇမင်းသားတော့မဖြစ်ပါဘူးကိုယုံနဲ့ဘလို့မှမဖြစ်နိုင်ကိုအတန်နဲ့လည်းဘလို့မှမဖြစ်နိုင်ဆိုလည်းမဆိုတတ်ကလည်းမကတတ်အဲ့ဒါပဲမဲလို့သူများတွေအဲငယ်တုန်းကတွေးတဲ့အတွေးအဲ့ဒီတုန်းကစကလုံးအတိုင်းပြောရင်ရောတော့ဖို့တော့နေလို့မသိတဲ့အခြေအနေမျိုးမှာရောတော့ဖို့တော့မနေဖို့ပဲအရေးကြီးဒါလေးပဲစိတ်ထဲကဖြစ်မိဒါလေးတစ်ခုဒါကြောင့်မို့အခုယဟန်တန်ဃာဖြစ်တဲ့အခါရောတော့ဖော်တော့တန်ဃာရင်းနဲ့ဆိုရင်နေတယ်ဗောကျန်တဲ့ဟာမျိုးတော့ခုလက်လက်ဒီလက်လက်တော့ဟိုနေရမှာဝါသနာမပါအောင်အဲ့ဒါဘုသူဂျေဇူးလဲဆိုရွှေမန်းတင်မောင်ဂျေဇူးပဲဒါတော့ကိုယ်စိတ်လဲဂျေဇူးရှင်လို့သတ်မှတ်ထားလို့ဒီအတိလေးပေါ်လာလို့ဒါလေးလည်းမိခဲ့တယ်ဒါလေးလည်းစိတ်ထဲကရခဲ့တယ်ရကူရောနားထောင်တဲ့သူတွေရောကိုယ်ရောတော့ဖော်တော့နေသလားကိုယ့်အခြေအနေရပါလေကိုယ့်ကိုစဉ်းစားအောင်ဒါဖုံဖုံတို့ဘဝမှာကြုံခဲ့ရတာလေးပြောပြတာဒါဖုံဖုံအတွက်ကတော့ဘဝဖြောင်းတာပဲဖြောင်းတာပဲဒီရွှေမင်းတင်မောင်တာဒါဘယ်ဆရာတော်ကြီးကတော့ဘလို့ဘယ်ဆရာတော်ကြီးကတော့ဘလို့ဆိုနောက်ပိုင်းကျတော့တာနာပေါင်ရောက်လာတော့ဆရာတော်ကြီးတွေအနည်းဆက်ချင်းကပ်ပြီးတော့ဆရာတော်ကြီးတွေကိုအကြောင်းပြုပြီးတော့ကိုယ့်ဘဝဖြောင်းချောင်းတွေတိုးလာတာအများကြီးပါပဲဒါငယ်တဲ့အရွယ်လေးပြော့ပြလို့ပြော့ပြတဲ့သဘောရွှေမင်းတမောင်ကိုကြည်ပြီးအဲ့ဒါအားကြခဲ့တာ။အော်ကြည်စမ်းသူမင်းသားဖြစ်တဲ့သူဆိုတော့ရောတော့ဖို့တော့မနေဘူး။ဘယ်သူမှမမြင်လေလေသူ့အတွက်ကကောင်းလေလေဒိုးလဲအဲ့လိုအချီနေရောက်လာဒိုးလဲအဲ့လိုနေမယ်ဆိုတော့အသည့်လေးဝင်လာတာပြောတာ။နောက်တစ်ခုဘာရဲမသိဘူးငိုရတယ်။ရွှေမင်းတမောင်တည်ပြီးတဲ့ဆိုတော့ငိုတာအမေလဲငိုကိုလဲငိုအကုန်ငိုတာပဲ။ငိုကြတာပေါ့။နှမျောတာ哦။ကြည့်တော့ပွဲကရင်နဲ့တည်တာတဲ့မမိပါတယ်ဒီမြေလက်ပိုင်းမှာပဲမှတ်မိတယ်မှတ်မိတယ်နေရာလေးကိုပြောရမှာလွဲတော်မှာဆိုလို့မပြောတာမှတ်မိတယ်ငိုကြတာမှတ်မိတယ်အမေလဲငိုတဲ့အချီလဲငိုတဲ့ဟိုကလားဟာရှုမဲ့တပုံတည်ပြီးတော့ငိုလိုက်ကြတာငိုလိုက်နှမျောကြတာဟာဘာလို့လို့တည်တာတုံးဘာလို့လို့တည်တာတုံးဆိုတော့ပွဲကတာပဲတဲ့ဘယ်မှာတည်းပွဲကရင်တည်တာဟေးဟိုကလေးပြောပြောရင်ကိုချစ်တဲ့မင်းသားကလေးပြောပြောရင်ကိုလေးစားတဲ့လူကြီး
ကလေးပြောပြောရင်တော့ကိုယ်သဘောကျခဲ့တဲ့အဲဘာကြီးဘာတွေဦးကြီးဦးလေးတယောက်ပေါ့ထပ်ပြီးသဘောကျစရာကအလုံးလုံးရင်းနဲ့သေးတာတဲ့အဲအဲ့ဒါကကိုယ်ကြီးကိုယ်ကြီးတခုအဲ့ဒါကကိုယ်ကငိုတဲ့သူတွေကပြောပြောပြီးငိုစရာကြီးတခုအမေလဲအဲ့လိုပြောငိုတာအကြီးလဲအဲ့လိုပြောငိုဘယ်သူလဲအဲ့လိုငိုကြတာပေါ့လေရွာထဲမှာငိုကြတယ်ဖိုးမလို့ကိုယ်ရွာလောက်ပဲကိုတည်တာဟုတ် ကလေးဘုရားမင်းသားမို့လို့နှမျောတဲ့အပြင်အလုတ်လုတ်ရင်းနဲ့သေးတာကိုဂုံတစ်ခုယူတာကြီးကိုစိတ်ထဲမှာစွဲသွားတယ်။အားဘယ်ဆရာတော်ကြီးနဲ့တွေ့လို့ဆရာတော်ကြီးကြိုးစားလို့ဒုလဲကြိုးစားတယ်။ဘယ်ဆရာတော်လေးတွေ့လို့ဆရာတော်လေးကြိုးစားလို့ဒုကြိုးစားတယ်။နောက်ပိုင်းသာသနာပေါင်ရောက်မှဝရိယကြိုးကိုအားထုတ်တဲ့ဆရာတော်တွေအများကြီးတွေ့လို့ဘုံမို့လို့ကြိုးစားတဲ့အားတွေတန်လာတာကတပိုင်း ငယ်ကလေးကငါလဲပဲအလုတ်လုတ်ရင်းနဲ့သေးမယ်လို့အဲ့ဒီစိတ်ကလေးဖြစ်လာအဲ့ဒီစိတ်ကလေးမွေးလာတယ်အဲ့ဒါဘုရုကြောင့်လဲဆိုရွှေမန်းတင်မောင်ကြောင့်ဇက်ပွဲကြီးရတာတွေအများကြီးပေါ့။ဟာရွှေမန်းတင်မောင်ဇက်ပွဲကလို့ဟိုးဘာလဲ။ရောင်ပြန်ရောင်ပြန်မှန်မှန်မှန်နဲ့အလုံးကြီးတော့ပြီးတော့စလိုက်တွေထိုးပြီးတော့ယုံကြီးတစ်ခုလုံးလင်းထိန်။အိုးဒါတွေဒီအကြောင်းတွေကတော့နောက်ကြုံရင်ပြောပြ
ြင်းအမြင်စမ်းကြည့်အောင်လုပ်ပြတာတွေဒါနောက်ပိုင်းပြောလို့မကောင်းကိုယ့်အသိစိတ်တွေတိုးတိုးလာတာပေါ့လေအခုဒီမှာကတော့ရွှေမန်းတင်မောင်ဒီဖုံဖုံတို့အတွက်ဘာပေးခဲ့လဲဆိုတော့ဖော်တော်ရော်တော်နေတာမျိုးအကျင့်မရှိတဲ့အတွက်ရော်တော်ဖော်တော်ဖုံဖုံတို့တိတ်မနေတတ်လားဒါတွေ့ခဲ့ကြုံခဲ့တဲ့ပုံမူတည်ပြီးတော့ကိုယ်အတိလေးရနေတာနောက်တစ်ခုကအလုတ်ကြိုးစားတဲ့ပုံကအများနှမျောတယ်လောကမှာအလုတ်လုတ်ရင်းနဲ့တည်တဲ့သူရှိပါလားလို့ကလေးအွယ်ကလေးကဒါသိခဲ့တာငါလည်းအလုတ်တော့လုတ်ရမယ်ငါလည်းအလုတ်တော့လုတ်ရမယ်အလုတ်ရှိရင်ဂုံရှိတယ်အလုတ်ဟူသမျှဂုံရှိစွာသူများတွေပြောတာကိုကြားဘူးလို့ကတပိုင်းတကယ်ကိုလေးစားတဲ့ကိုချစ်တဲ့ကိုတမိုးထားတဲ့ကိုသဘောကျတဲ့မင်းသားကြီးတယောက်ဆုံးသွားလို့နှမျောတဲ့အပြင်သူ့အတွက်ဂုံယူစရာကအလုံးလုံးရင်းနဲ့တည်တာကိုဂုံယူသူတခုတော့စိတ်ထဲဖြစ်မိတယ်မိဘကခိုလူကြီးတင်မပေးပြီမဲ့သားသမီးကမိဘစီကအလိုလိုတင်ပြီးသားဖြစ်နေတယ်မိဘတွေကလည်းနားလေရမယ်သားသမီးတွေကလည်းနားလေရမယ်လူကြီးတွေကလူငယ်တွေကိုငါ့လိုလိုက်ကျင့်กว่าလို့မပြောပေမဲ့လို့လူငယ်တွေကလူကြီးတွေကိုကြည့်ပြီးလိုက်ကျင့်ပြီးသားဖြစ်သွားတယ်အတူယူတာဖြစ်သွားတယ်အခုလောကမှာနိုင်ငံမှာရက်ွက်မှာတခုခုပေါ့ထင်ပေါ်ကြော်ကြားတဲ့လူကိုလည်းမထင်ပေါ်မကြော်ကြားသေးတဲ့သူကထင်ပေါ်ကြော်ကြားခြင်းသူ့ပဲအတူယူကြတယ်အဲ့တော့ကိုတကယ်လူများထင်ပေါ်ကြော်ကြားတဲ့လူဖြစ်လာရင်ကိုတကယ်လူများလူကြီးဖြစ်လာရင်နောင်လာနောက်သားတွေကိုကြည့်နေပါလားဆိုတဲ့အဲ့ဒီစိတ်ကလေးလည်းငယ်တုန်းကဝင်မိတယ်အဲ့ဒီအသည့်လေးလည်းရမိတယ်ဒီအသည့်တွေဟာဒါဘဝဖြောင်းမှုပဲဒီဝင်လူတွေအတွက်တော့မသိဘူးဖမို့အတွက်တော့ဒါဘဝဖြောင်းကြောင်းတစေတစောင်းပဲဒီအတိလေးရှိလာတယ်လက်တွေလေးကြုံနေရတာနဲ့ကိုခံစားချက်နဲ့ဒီအတိတရားလေးပေါ်လာတယ်ဘဝဖြောင်းရကိုယောဘသူကိုအတူယူတယ်လေဘသူရဲ့ဂုံပုတ်ကိုကိုအားကြပြီးအဲ့ဒီအတိုင်းကျင့်မယ်လို့စိတ်ဖြစ်တယ်လေအဲ့ဒီအတိုင်းနေမယ်လို့စိတ်ဖြစ်တယ်လေဒါလေးကကိုပြန်စဉ်းစားပေါ့ဖမုန်းတို့ကတော့ကိုဘဝအတွက်တွေးသမျှကြုံသမျှတွေတဲကကိုကိုသင်ပေးတဲ့ပုံကိုယ်တွေအများကြီးကိုပေါ်ကျေးဇူးရှိခဲ့တဲ့သူတွေအများကြီးဇမင်းသားသူဟာသူကတာပဲဇမင်းသားသူဟာသူသူနေရတယ်လို့နေတာပဲဒါပေမဲ့ဖုံဖုံတို့ကဒီအသည့်လေးဝင်လို့ကျေးဇူးကိုတင်လွန်လို့ကိုဒါထည့်ပြောပေးတာအဲအဲ့ဒီကျေးဇူးတည်တန်းတဲ့စိတ်ကလေးနဲ့ဒီအသည့်လေးဝင်ပြီးတော့ဒီအသည့်လေးနဲ့ဖြောင်းဖြောင်းနေလာလို့ဘဝဖြောင်းနေလို့ပြောရင်လေတစိတ်တရေသားကတော့မှန်တာပဲဒီဘဝဖြောင်းကြောင်းကိုဘဝအတွက်ဖြောင်းနေနေဆိုရင်ဒါလေးအသုံးချရင်ဒါလေးယူသုံးယုံမယ်။ဟိုကလေးအသုံးချရင်ဟိုကလေးယူသုံးယုံမယ်။အဲ့ဒါကိုဘဝဖြောင်းချောင်းတစ်စီတစ်စောင်းလို့ခေါ်ပါတယ်။ဒီအတိတရားလေးသိပြီးတော့ကိုယ်လည်းပဲဘဝဖြောင်းအောင်ဆက်လက်ပြီးတော့ရှောက်လန်းနိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း။